ပွဲကိုကျွန်တော်တို့ကကျင်းစီနိုင်မှာဖြစ်ပါလေကျင်းစီနိုင်မှာအရင်ပွဲကလည်းအသေးကြတယ်အကောင်းဆုံးကလည်းဒါပဲနောက်ဆုံးမိနစ်ပါပဲကန်တရားလို့ပြောအောင်အလိုက်ပြီးပေါ့ဟိုလိုလည်းကောင်းပါတယ်ဟုတ်လားကျွန်တော်အကောင်းဆုံးတော့ကြိုးစားခဲ့ဒါပေမဲ့ပြီးသက်လူချင်းတွေရလာကမပေးနိုင်ရတော့ကောင်းပါမယ်နောက်ပွဲကျွန်တော်တို့နိုင်ပွဲအောင်ဟာကျွန်တော်အပွဲဟန်တော့နိုင်ငံတော့ဟိုနောက်ပွဲတော့အခုတည်းပို့ပြီးတော့အောင်ဆိုင်ပါပြီးတော့ဒီနိုင်အောင်ကန်ပြီးနေပြန်ပါ